ဒါကတော့ရှုကုတ်ကနေထုတ်တဲ့ပေါ့နော်နသက်ဖြူကရမယ်ပြမယ်ကျွေနန်းသာခဲ့ပေါ့သူဒါစမ်းထွင်ကြည့်တယ်စမ်းထွင်ကြည့်လို့အခုစမ်းထွင်ကြည့်ပြီးတော့တိမ်လုံးမွေးနေတယ်ကောင်းနေဆိုရင်တော့ရောက်ပြီမယ်ဒါပေမဲ့အခုစမ်းထွင်ကြည့်ကသူကလေဟောပေါ့နန်းသက်ဖြူကရမယ်ပြမယ်ကျွေကပြလည်းမကျွေဘူးပေါ့နော်ဒီမှာကြည့်လိုက်ပြလေးတွေမကျွေပါဘူးရှင်ဘုရားမှာပူဇော်တာပါဒီလိုဖန်ခေါ်တဲ့သူပြတွေလည်းဘယ်တော့အောက်မကြဘူးပေါ့နော်ကြည့်လိုက်ပြရည်လားပြီးတော့လေသူကအချိန်က4နာရီခံတယ်နော်ဒီတောင်းဒီနသက်ဖြူနသက်ဖြူကရမက်ပြမကြွေရနန္ဒာခဲကဟိုအချိန်4နာရီကြာမိပူဇော်လို့ရပါတယ်မိရထင်းရတဲ့စိတ်ချပါတော့ပြာရီပါလည်းမကြွေအဲ့လိုလေးပါရှင်ဒါကတော့ဖတီမာရဲ့ဖရာကျောင်းဆောင်လေးပေါ့ရှင်ဖတီမာကဒီရွှေကိုကထုတ်တဲ့နသက်ဖြူကရမက်ပြမကြွေနန္ဒာခဲရဲ့နန်းပါရှန်ကထုတ်တဲ့နသက်ဖြူပေါင်းခံရည်လေးရဲ့ဆိုတော့ဖရာမြဲတဲ့တက်ပဲကြီးညိုစရာကောင်းပါတယ်ရှင်ဟိုဖတီမာကြီးမှာအပေးကြတဲ့ချရတဲ့သမီးချင်းများဒါလေးကိုဟိုပါပေါ့နော်30ကျမလေးလို့ဘာလို့လဲဆိုတော့လေဒါအိမ်မှာပေါ့နော်အရန်ကိုစက်တီရှိလာပါတယ်ရှင်ဘာလို့လဲဆိုတော့ဒီနသက်ဖြူကရမက်ပြမကြွေကဒီလိုမျိုးဆိုရင်သူက4နာရီလောက်ခန့်နဲ့နော်တခြားဟိုပေါ့တခုကို4နာရီလောက်ခန့်နဲ့ဆိုတော့ကိုယ့်အိမ်မှာမွေးကြိုင်နေမယ်ဆိုရင်တခုလောက်ထုံးတာနဲ့မွေးကြိုင်ပြီးအချိန်4နာရီတော့မနေ့ညနေတခုတွင်းကိုအဆင်ပြေပါတယ်ရှင်ဒါရှုခုကတေးထုတ်တဲ့နသက်ဖြူကရမက်ပြမကြွေနန်းသာခဲပါနော်ဒီမှာဒါမျိုးလေးပြီးတော့နန်းပါချန်ထုတ်တဲ့နသက်ဖြူနန်းပါချန်ပေါင်းခံရင်းနဲ့ဆိုကွက်တိပါချင်းဒါဆိုတော့ရှေးငွေလက်ပေါ့နော်အကုန်လုံးပေါ့ဒါလက်ပိတ်တာတွေဘာတွေလည်းအဆင်ပြေတယ်ပေါ့နော်လက်ပိတ်တာတွေဘာတွေလည်းလက်ပွင့်စေတယ်ဒါလေးပဲအမြဲတမ်းသုံးတာပါအဲ့တော့ဖတီမာအမြဲတမ်းပေါ့နော်ဘုရားမှာအမြဲတမ်းပူဇော်ထားပါတယ်ဟိုးရင်ကလေးကတော့နန်းပါချန်နဲ့ဖတီမာနဲ့မရှိမဖြစ်ပေါ့နော်အခုဆိုရှုကိုလေးပါရောက်ပါပြီဘာလို့လဲဆိုရှုကိုစမ်းတုပ်ကြည့်တယ်ပြာလည်းမကြွေဘူးပေါ့နော်ရှုကိုစမ်းတုပ်နဲ့ပြာလည်းမကြွေဘူး4နာရီလောက်ခံတဲ့အဆင်ပြေပေါ့နော်ပြီးပြရမယ်ဒီမှာဘူးလေးနဲ့ပေါ့သူကကြတော့အဆင်ပြေတယ်ပြန်အောင်ရှင်တဲ့သူများတို့လည်းအဆင်ပြေတယ်ပေါ့နော်အဲ့ဒီမှာလည်းဝယ်လို့ရပါတယ်ဒါဖွင့်ပြဒီတန်းနေဖွင့်ပြမယ်နော်သူကကြတော့ဘယ်နဲ့ဖះမှာပူဇော်တဲ့ဟာဆိုဖះကျောင်းဆောင်မှာပဲမြဲထားတယ်ဒီမှာရှင်အမျိုးလေးပါရှင်ဒီမှာဒါကတော့အများကြီးပါတယ်သူကတထောင်ကို4နာရီလောက်ချိန်ကန်တော့ကြတော့လေနှစ်သိပ်ကလည်းမွေးရလဲမွေးနာပဲပေါ့နော်အိမ်မှာဆိုလည်းမပြဆိုလည်းမကြွေဘူးကြီးဒါဟိုပါပေါ့နော်တထောင်4နာရီလောက်ခံပါတယ်ရှင်ဒါနှစ်သက်ဖြူပြမကြွေပေါ့နော်နှစ်သက်ဖြူပြမကြွေကရမတ်ပါရှင်အဖះမှာအများနဲ့ပူဇော်အဆင်ပြေပါတယ်ကိုတိန်တလုံးနဲ့လက်ပွင့်သွားပါရှင်လက်ပွင့်ပါတယ်နန်းပါရှန်လေးနဲ့ဆိုတော့ကွက်တိဖြစ်တာပေါ့ရှင်ဖတီမာရှိမှရပါတယ်ရှင်မန္တလေးရန်ကုန်ပဲခူးအိမ်ရောက်ဝင်ရှိရပါတယ်ရှင်ကျေးဇူးတင်ပါတယ်ဒါနဲ့တပီးကြာမကြည့်ကလေးရဲ့နန်းပါရှန်လေးရဲ့ပါ